Sania Pina Badaye, Kibo Pina Badaye, Wazana Badu Nigumonoma Apau, Mingalaba. Dini Tempia Maga, knows Tenganzanapa, two Pipari. Okay, two she Tenganza, Honga, Bari Tempia Pigabide, knows Tenganza Wama, Bari Tempia get the lay. Kapa Tengidano Pieto, International Noske, a call ori, 2 year, Tamburigu, Tempia Pigade. Paro, semi-brave, 1 note. Meaning 2 note. Crochet 4 note. Quiva 8 note. Semi-quiva 16 note. Demi-semi-quiva 32 note. Okay? Taludi Tempia Pigade. 2 year, Puezibon as you suck. Tadania did and she needed. Okay? Alors, Pipane, Pioa Bale, 1 note, 2 note, 4 note, 8 note, 16 note, 32 note. Okay? Dari Nidu, Shembate, Jauni Bu, Jauni below, Susare. Okay? Now, pass a thing at the lay. Beat the body thing at a pite, Babide, Le Bigo, the bar. Okay? The Bama, Lebi Shide, Lebigo, the bar. Hopia. Not a Kuba thing at the lay. Nabigo, the bar. Don't bigo, the bar. Napi the body, 2-4. Pamatone, Sitchi see the cinema, Tone. 3-4 so do, what be the Pamatone, a nay shall be, Nangano a canai, Shia, a nay shall be Matonelu, Tempiagiri. Now, Baro, Chain to kissy, go bien legally. Okay? Tilurima, Ticatelu, a nisa so, Tempia Pigere. Okay, now the Kapa Tempigele. Diatonic. Do re mi fa sol la ti do. Okay? Dago ba kodle. Diatonic lo kore. Okay? 1, 2, 3 mahok dobu. 2, 3, 4 mahok dobu. Baro. Do re mi fa lu phit pare. 1 တွေ့တာနဲ့ဒိုလို့စိတ်ထဲကကိန်းရမယ်ပါဇက်ကထွက်ရမယ် Okay diatonic လို့သင်ပေးခဲ့တယ် sharp သင်္ကေတတဝက်မြင်သောအတန်း sharp တဝက်နှိမ်သောအတန်း flat Okay ဒါတွေသင်ပြပေးခဲ့ပြီးဖြစ်တယ်ဒါတွေကိုရင်မထည့်ရအောင်ခလေးတယောက်လို့ဘာပဲပြောထမင်းစားဖြစ်ရေတောက်ဖြစ်အပြင်သွားဒါတွေကိုညီတို့ရင်မှာအမြဲတမ်းကိန်းအောင်လေ့ကျင့်နေပြီလို့နေချစ်နေစေခြင်းနဲ့ Okay သင်ခန်းစာအစ်စ်တွားကြပါစို့ Okay လာပါပြီပါတော့ semi break လေးပီကိုတပားလို့သင်ခဲ့ပါတယ်ဘယ်နှပီတော့လေးပီမှာ first ပီမှာ number 1ဆိုတာတွေ့သည်1ကိုဘလို့ကိန်းအောင်ရမလဲဒိုလို့သိရမှာဖြစ်တယ် Okay အဲ့တော့ဒီ semi break 1 note ဒီလိုဖြစ်တယ်ဒိုသည်တပားလုံးကိုအပိုင်ယူထားပါတယ်လေးပီစလုံးတပားလုံးကိုသူသည်အပိုင်ယူထားပါတယ်သူကို one note Okay အဲ့တော့တိုင်မင်ခေါ်ပြီးတွားရပါလေရင်1 2 3 4 do Okay တပားလုံးမှာသူ့တန်ဖိုးရှိတယ်ပြန်သွားမယ်1 2 3 4 do Okay ဗျာအောက်မှာ semi break ဘယ်နှပါရှိလဲ1 bar 2 bar 3 bar 4 bar ဆိုတာတွေ့ပါပြီအဲ့တော့တန်ဖိုးတွေဒီအတိုင်းရွေ့ကြပါစို့1 2 3 4 do Okay သဘောပေါက်ပြီအောက်ကိုသင်ခန်းစာဆက်ကြပါစို့ဘာလို့ meaning to know Okay meaning to know to the လေးပီမှာပရမပီဒုတိယပီမှာအလုံးမလုံးဘူးတတိယပီမှာအလုံးလုံးတယ်တပားမှာသူသည်နှစ်ချက်အလုံးလုံးတယ်ပရမပီတတိယပီ Okay notes က2 note တပားမှာနှစ်ချက်အလုံးလုံးတာဖြစ်တယ် Okay အဲ့တော့တို့တွားရအောင်1 2 3 go do Okay ဒိုနာနားတာကိုပြောတာเนาะအလုံးမလုံးတာဒိုနာအဲ့တော့ဒိုOkay ဗျာဒိုOkay
first beat third beat မှာအလုံးလုံးတယ် two beat four beat မှာအလုံးမလုံးပါဘူး okay အောက်မှာပါတွေ့မလဲ one bar two bar three bar four bar meaning four bar ရှိတယ် okay တွားကြပါစို့ timing ခေါ်ပြီ one two three go do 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 okay သဘောပေါက်ပြီရှေ့ကိုဆက်ကြပါစို့ဘာတွေ့မလဲ crochet note စီ four note crochet note တပိမှာတစ်ချက်တောက်လျှောက်ရှိနေတယ်လေးပိမှာသူသည်ပိတိုင်းမှာအလုံးလုံးနေတယ် okay timing ခေါ်ပြီးတော့သွားကြပါစို့ one two three go do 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 ဒီလိုဖြစ်ပါတယ်ဗျာပိတိုင်းမှာအလုံးလုံးနေတယ်3 go do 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 ဒီလိုဖြစ်ပါတယ်အောက်မှာလာပြီး1 bar 2 bar 3 bar 4 bar အားလုံးဒီ crochet note တွေပဲဖြစ်တယ်1 2 3 go do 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 ဒီလိုဖြစ်ပါတယ်ဗျာ timing ထဲမှာတောက်လျှောက်ปีတိုင်းမှာအလုံးလုံးနေတာဖြစ်ပါတယ်โอเคရှေ့ဆက်ကြပါဦးမယ်โอเคယခုလာမယ့်သင်ခန်းစာဘာတော့ quiver notes က8 note 4 beat ရှိတယ်တပိမှာ2ချက်ရှိတယ်နှစ်လေးလီ10 8 note တပိမှာ2ချက်စီရှိပါတယ်โอเคသူ့ကိုရွတ်ဆိုကြည့်မယ်1 2 3 go do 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 okay တပိမှာ2ချက်3 go do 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 ဒီလိုဖြစ်ပါတယ်ဗျာပြန်ကြည့်3 go do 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 ဒီလိုဖြစ်ပါတယ်အောက်မှာ1 2 3 4 4 bar ရှိတယ်သူ့ကို timing ခေါ်ပြီးတော့ရွတ်ကြပါစို့1 2 3 go do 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 ဒီလိုဖြစ်ပါတယ်ဗျာရှစ်ဆက်ပြီးဘာတွေ့ပြီလဲစင်မေးကွေပါ notes က60 note okay 4 beat ရှိတယ်တပိမှာဘယ်နှချက်တုံး4ချက်4လေးလီ16 60 note ဖြစ်တယ် okay သူ့ကိုလည်း timing ခေါ်ပြီးသွားကြပါစို့1 2 3 go do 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 ပြောရင်တော့1 2 3 4 1 2 3 4 1 2 3 4 1 2 3 4ဒီလိုရှိရင်တော့ပို့ရှင်းမှာပေါ့ do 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 ထိုးစားတပိမှာ4ချက်ရှိတော့တို့လောလောဆယ်ဗမာလိုပေါ့1 2 3 4 1 2 3 4 1 2 3 4 1 2 3 4ဒီလိုဖြစ်ပါတယ်ရွတ်ပြီး3 go do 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 ဒီလိုဖြစ်ပါတယ်ဗျာโอเคဘာခေါ်တယ်လဲစင်မီကွေပါ60 note တပိမှာ4ချက်โอเคအောက်ကိုကြည့်ပါဒေမီစင်မီကွေပါโอเคဒီမှာလေညီတို့ကိုဖိုးပါပေးခဲ့ပြီးဖြစ်တယ်အဲ့ဒါလေးလေရွတ်ကြည့်အောင်မယ်နည်းနည်းတော့မောမယ်ထင်တယ်ကွာနော်ဖိုးပါရှိတယ်တပိမှာ4ချက်နဲ့ဒါလေးလေရွတ်ပြအောင်မယ်အဲ့တော့1 2 3 go do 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 မလီမော်တာတပိ4ချက်ပေါ့နော်โอเคဒီလိုရွတ်ရင်တော့နည်းနည်းမောတာပေါ့ကွာဒုရိယာနဲ့ instrument နဲ့တီးမယ်ဆိုရင်တော့မောမှာမဟုတ်ပါဘူးဘာဖြစ်လို့လဲ notes ကစီကမ်းပေါ်မှာတီးခတ်နိုင်ရင်မောစရာမလိုဘူးလက်တွေတီးခတ်နေရမှာဖြစ်တယ်โอเคအောက်ကိုကြည့်လိုက်ကြပါစို့ဘာတော့ဒေမီစင်မီကွေပါဘာနှုတ်လဲ32 note โอเคတပိ2ပိ3ပိ4ပိတပိမှာဘယ်လိုရှိသလဲ8ချက်ရှိတယ်8လေးလီ32โอเคတပိမှာ8ချက်ရှိပါတယ်30 32 notes ပေါ့ဒေမီစင်မီကွေပါโอเคသူ့ကိုဗမာတွေးရတယ်လဲမေးရင် drum အုပ်စုမှာတွေးရပါတယ်ဘယ်နေရာတွေလဲပြောရင် side ပေါ့ side run တွေမှာစစ်ချီ row တွေမှာတွေးရတဲ့ notes တွေဖြစ်ပါတယ်တို့တွေပြောရင်တော့ instrument မှာဒုရိယာမှာတော့
တန်တာသောဒုရိယာတိုင်းမှာတော့ဒီ notes တွေကတွေ့ရမြင်ရအမတန်ခဲရင်ပါတယ်မရှိသလောက်ရှားပါတယ်ဘာမှသုံးတယ်လေ siren ပေါ့ ro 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 ဆိုပြီးတော့အပေါ့သူဘယ်လိုခေါ်မလဲ drum ကို drum တုပ်ကို step လို့ခေါ်တယ်ဒီ step နှစ်ခုနဲ့ rap tap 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 rap tap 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 အဲ့ဒီမှာသုံးပါလေတောက်ကြောက်ဒီလိုတွေ drum side drum သမားတွေကဒါဒီ notes တွေလေ့ကျင့်ရတာเนาะပြောရင်ကိုလည်း side drum ကောင်းကောင်းတီးနိုင်ပါတယ်ပင် step မှာလည်းနည်းနည်းတုတ်ခက်ကိုင်းငယ်ဘူးတော့ okay အဲ့တော့ပြောချင်တာကတပိကို8ချက်8လေးလီ32ဘာမှတွေ့ရမလဲ drum ဘာလဲ side drum ရဲ့ row row ပေါ့စစ်ချီချီ row တွေမှာတွေ့ရနိုင်ပါတယ်ဗျာ okay အဲ့တော့ညီတို့ညီမတို့အကိုတို့1 2 3နဲ့ပတ်သက်လို့ဘာတွေ့ပြီလဲ semi break main crochet ကွေပါ semi ကွေပါ demi semi ကွေပါဆိုတာကိုပိဘားတွေရဲ့သဘောတဘာဝကိုသိပြီဖြစ်ပါတယ် okay ဗျာအဲ့တော့ညီတို့ညီမတို့အကိုတို့ဒီဒီယာတွေကိုခလေးတယောက်လူမှတ်မဲကြက်မဲเนาะဘာပဲလှုပ်ဒါကိုခေါင်းထဲကိုထည့်နေ breakfast ပဲစားစားเนาะရေပဲတောက်ထမင်းပဲစားအဲ့လိုယူသွတ်တဲ့အထိစိတ်ထဲမှာမှတ်ပါတွေးပါရွတ်ဆိုပါခင်ဗျာ okay